တာတို့သမီးတို့တိတ်ပံဘာသာရပ်မှာသင်ငယ်ပြီးသားဖြစ်တဲ့ဂေဟာစနစ် ecosystem ကနေစပြီးတော့အကြံဉာဏ်ဆွေးနွေးကြပါတယ်။အရင်ဆုံးတာတို့သမီးတို့ရဲ့အနီးနားပတ်ဝန်းကျင်ကိုစူးစမ်းကြည့်ရအောင်။ပတ်ဝန်းကျင်မှာဘာတွေရှိလဲ။အသစ်ပင်တွေအများကြီးရှိတယ်။လူတွေ၊ငှက်တွေ၊ဒရိတ်ဆန်တွေရှိတယ်။နောက်ပြီးတော့တက်မဲ့အနေနဲ့ဒီမြေစီလွာတွေ၊ရေတွေ၊လေတွေလည်းရှိမယ်။အကြမ်းမြင့်ခွဲခြမ်းစိတ်ဖြာကြည့်မယ်ဆိုရင်တက်ရှိသတ္တဝါတွေနဲ့တက်မဲ့အစိတ်ပိုင်းတွေလို့ခွဲခြားလို့ရပါတယ်။အဲ့ဒီအရာတွေအားလုံးအပြန်အလှန်အမိတဟဲပြုတ်ပြီးနေထိုင်ကြတာကိုဂေဟစနစ် ecosystem လို့ခေါ်ပါတယ်။ဒါဆိုရင်ဂေဟစနစ် ecosystem ဆိုတာကတက်ရှိတွေနဲ့တက်မဲ့အရာတွေအချင်းချင်းပေါင်းဆက်ပြီးသဘာဝကိုတည်ရှိစေနိုင်တဲ့စနစ်တစ်ခုလို့ပြောလို့ရပါတယ်။ဂေဟစနစ်ထဲကတက်ရှိတွေကိုအရင်ဆုံးလေ့လာကြည့်မယ်ဆိုရင်အပင်တွေကနေရောင်ခြည်ကိုသုံးပြီးအစာဖန်တီးတယ်။စားသုံးသူ consumer တွေတဲကအပင်စားသတ္တဝါတွေကအပင်တွေကိုစားတယ်။ပြီးတော့ဒီအသားစားသတ္တဝါနဲ့အစုံစားသတ္တဝါတွေကလည်းဒီအပင်စားသတ္တဝါနဲ့တခြားအသားစားသတ္တဝါအသေးလေးတွေကိုစားသုံးကြတယ်။နောက်ဆုံးမှာသိဆုံးသွားတဲ့ဒီတက်ရှိတွေကိုဘက်တီးရီးယားလိုမျိုးဒီပြုတ်ခွဲပျက်စီးသူတွေပေါ့နော် decomposer တွေကဆွေးမြေ့အောင်ဖျက်ဆီးလိုက်ကြပါတယ်။ဒါပေမဲ့ဂေဟစနစ်တစ်ခုမှာတက်ရှိတွေကြီးတက်ရှိနေလို့မပြီးသေးပါဘူး။တက်ရှိတွေအသက်ရှင်ရပ်တည်ဖို့အတွက်တက်မဲ့အစိတ်ပိုင်းတွေကလည်းလိုအပ်ပါသေးတယ်။တက်မဲ့အစိတ်ပိုင်းနေနဲ့ဆိုရင်ပထမဆုံးအရေးကြီးဆုံးကရေပေါ့။ရေကလူသားတွေဒရိတ်ဆန်တွေအပင်တွေအသက်ရှင်မှုအတွက်မရှိမဖြစ်လိုအပ်တဲ့ထဲမှာပါပါတယ်။နောက်တစ်ခုကတော့လေလူတွေဒရိတ်ဆန်တွေအသက်ရှင်မှုအတွက်လေထဲမှာအောက်ဆီဂျင်ကအရေးပါပြန်ပါတယ်။နောက်ထပ်တစ်ခုကတော့မြေစီလွာစွိုင်းပါမြေစီလွာကအပင်တွေအတွက်အာဟာရဓာတ်တွေပေးရနေရဖြစ်ပါတယ်။အပင်တွေမရှိရင်ဒရိတ်ဆန်တွေလူတွေအတွက်စားတောက်ဖို့ကမရှိတော့ဘူးပေါ့နော်။အဲ့တော့နောက်တစ်ခုကတော့နေရောင်ခြည်ကတော့ဒီအပင်တွေအစာချက်ဖို့အတွက်မရှိမဖြစ်လိုအပ်ပါတယ်။နောက်ဆုံးတစ်ခုဥပမာအနေနဲ့ကတော့အပူချိန် temperature ပေါ့နော်အဲ့တော့အပူချိန်ကတက်ရှိတွေအသက်ရှင်မှုမှာအရေးပါပါတယ်ပူလို့ရင်လည်းဒီတက်ရှိတွေအတွက်အနေရဖြစ်စေပြီးတော့အေးလွန်းတဲ့အခါမှာလည်းအသက်ရှင်မှုအတွက်ကခက်ခဲနိုင်ပါတယ်ဒါဆိုရင်ဒီကျတော့တတ်မဲ့အစိပ်ပိုင်းတွေအကြောင်းကိုဆွေးနွေးပြီးသွားပြီဆိုတော့မေးခွန်းလေးတွေကိုတစ်ချက်စဉ်းစားကြည့်ပါမယ်ရာသီဥတုဖောက်ပြန်ပြီးတော့မိုးခေါင်သွားတဲ့အခါမှာဘာတွေဖြစ်နိုင်လဲနောက်ထပ်မေးခွန်းတစ်ခုကဒီလေထုညဉ့်ညံ့မှုอ่ะပေါ့နော်ဒီထက်ပိုပြီးတော့ဆိုးရွားလာခဲ့မယ်ဆိုရင်ဘယ်လိုဆိုးကျိုးတွေရှိလာနိုင်မှာလဲပေါ့နောက်ထပ်မေးခွန်းတစ်ခုကတော့မြေစီလွာတွေပျက်စီးသွားရင်ဂေဟစနစ်မှာဘာတွေဖြစ်မလဲရာသီဥတုဆိုးဆိုးရွားရွားပြောင်းလဲလာမှုတွေပေါ့နော်ဒီ climate change ပေါ့နော်အဲ့ဒါကတက်ရှိတွေကိုဘယ်လိုတက်ရောက်မှုတွေရှိနိုင်တာလဲဒီအစရှိရဲ့မေးခွန်းလေးတွေကိုသားတို့သမီးတို့စဉ်းစားကြည့်ဖို့လိုအပ်ပါတယ်ဒါကြောင့်အခုဆွေးနွေးသွားတဲ့အကြောင်းအရာတွေရဆိုလို့ရှိရင်တက်မဲ့အစိပ်ပိုင်းတွေကလည်းတက်ရှိအစိပ်ပိုင်းတွေတက်တောင့်တက်တာနေနိုင်မှုအတွက်အများကြီးအရေးပါတယ်ဆိုတာကိုသားတို့သမီးတို့သဘောပေါက်မယ်လို့ထင်ပါတယ်လူတွေရဲ့အပြုတ်မှုတွေကြောင့်ပေါ့နော်ဒီဂေဟစနစ်ရဲ့တက်မဲ့အစိပ်ပိုင်းတွေကထိခိုက်မှုရှိရင်ဒါကတက်ရှိဖြစ်တဲ့ဒီလူသားတွေကိုပါအစိုးဘက်ကနေပြီးတော့တက်ရောက်မှုတွေရှိလာနိုင်ပါတယ်ဒါဆိုရင်ဒီကျတော့ဒုတိယအပိုင်းအနေနဲ့ပေါ့နော်ဒီတစ်တောတစ်ခုမှာပေါ့နော်ဂေဟစနစ်တစ်ခုဘလို့တည်ရှိနေနိုင်လဲဆိုတာကိုဆက်ပြီးတော့ဆွေးနွေးပါမယ်အပင်တွေကဒီတစ်တောထဲမှာရှိတဲ့အပင်တွေပေါ့နော်အဲ့အပင်တွေကနေရောင်ခြည်ကိုအသုံးပြုပြီးတော့အစာထုတ်လုပ်တယ်သမင်တွေယုံတွေကအဲ့ဒီအပင်တွေကိုစားတယ်ကြားတွေချင်းသေးတွေကဒီတခြားတရိတ်ဆန်လေးတွေကိုစားတယ်ပေါ့နော်ဒါပေမဲ့နောက်ဆုံးကျတော့ဒီတက်ရှိတွေတိတ်ဆုံးသွားတဲ့အခါမှာဒီမှိုတွေဘက်တီးရီးယားတွေကနေပြီးတော့ဖြိုခွဲဖျက်ဆီးပလိုက်တယ်ပေါ့နော်ဒါကြောင့်တဘာဝမှာအရာအလုံးကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့တည်ရှိနေတာပါအဲ့တော့ဒီကျတို့ဆက်ပြီးတော့ဆွေးနွေးချင်တာကတော့ဒီ natural cycle နဲ့ပတ်သက်တာပါတဘာဝတန်လျာပေါ့နော်တဘာဝတန်လျာကတက်ရှိရည်နဲ့တက်မဲ့အစိပ်ပိုင်းတွေအတူတကွဆက်ဆက်ပြီးရှင်သန်နေတဲ့တဘာဝစနစ်တစ်ခုဖြစ်ပါတယ်တစ်ပင်တွေကတရွက်တွေကကျွေကြပြီးသွားလို့ရှိရင်ဒီကျတို့မြေစီလွာတွေကိုရောက်သွားတယ်ပေါ့နော်ပြီးရင် trace ဆန်တွေလူတွေတည်ဆုံးသွားတဲ့အခါမှာလည်းဘာဖြစ်လဲဆိုတော့ဒီမှိုတွေ bacteria တွေကဆွေးမြေ့အောင်လုပ်ပြီးတော့မြေစီလွာတွေကိုအာဟာရဓာတ်တွေထပ်ပေါင်းပေးတယ်အဲ့ဒီအာဟာရဓာတ်တွေကိုအသစ်ပေါက်လာတဲ့အပင်တွေကပြန်ယူသုံးပြီးတော့တက်ရှိအသစ်တွေအတွက်အသုံးပြုစေပါတယ်။ဒါကြောင့်ဒီကျတို့တဘာဝမှာပေါ့နော်ဒီတဘာဝတရားကြီးမှာဘာမှပျောက်ပြတ်သွားတာမျိုးမရှိဘူး။တန်တရားပုံစံနဲ့ပြန်လဲအသုံးဝင်ပါတယ်။ဒါပေမဲ့လူသားတွေကကြတော့ဒီတန်တရားစက်ဝန်းကိုဖျက်ဆီးခဲ့ကြတယ်ပေါ့နော်စီးပွားရေးလုပ်ငန်းတွေတိုးတက်လာတာနဲ့အမျှရေရှည်အကျိုးသက်ရောက်မှုကိုမကြည့်ဘဲနဲ့တဘာဝအရင်းမြစ်တွေကိုအလွန်ကျွံထုတ်ယူသုံးစွဲကြတယ်စက်ယုံတွေကားတွေများလာတာနဲ့အမျှပေါ့နော်ညဉ့်ညမ်းမှုကိုဖြစ်စေတယ်ဒီတဘာဝမှာအမိုက်မရှိဆိုပေမဲ့ဒီချယ်ရီလူသားတွေအကြောင်းပေါ့နော်ဒီအမိုက်တွေရှိလာခဲ့ရတယ်အရှိမပြောသွားခဲ့တဲ့တစ်တောတစ်ခုရဲ့ဂေဟစနစ်အကြောင်းကိုပြောပြပြီးပြီဆိုတော့အခုတစ်တောတွေပြုံးတီးရတဲ့အခါဘာတွေဆက်ဖြစ်နိုင်လဲဆိုတာကိုဆက်ပြီးတော့ဆွေးနွေးပါမယ်တ
တစ်ပင်တွေကတရိတ်ဆန်ငယ်လေးတွေနေထိုင်ရာအင်ကြီးတစ်ခုလို့ပြောလို့ရပါတယ်တစ်တော်တွေကိုခုတ်ပစ်လိုက်တဲ့အခါမှာဒီတရိတ်ဆန်ငယ်လေးတွေမှာနေစရာအိမ်မရှိတော့ဘူးပေါ့နော်အစာရေစာတွေရှားပါလာမယ်ဒီတရိတ်ဆန်လေးတွေတည်ကြည်ပျက်စီးပြီးတော့ဂေဟစနစ်ကြီးတစ်ခုလုံးကိုထိခိုက်စေမှာဖြစ်ပါတယ်နောက်ဆက်တွဲအနေနဲ့ကတစ်တော်တွေမရှိတော့ဘူးဆိုရင်ယာတိဥတုဆိုးဆိုးရွားဖောက်ပြန်တာတွေဖြစ်လာပါလိမ့်မယ်ဒါဆိုရင်ဂေဟစနစ်ကိုဘယ်လိုမျိုးထိန်းသိမ်းနိုင်မှာလဲဂေဟစနစ်ကိုထိန်းသိမ်းမှုအတွက်တစ်ပင်စိုက်တာတွေပညာပေးတာတွေစွန့်ပစ်ပစ္စည်းအမှိုက်တွေပေါ့နော်စွန့်ပစ်ပစ္စည်းအမှိုက်တွေရှော့ချတာတွေနောက်တစ်ခုကစွမ်းအင်နဲ့ရင်းမြစ်တွေကိုချွေတာတာတွေပေါ့နော်အစရှိတဲ့နည်းလမ်းတွေနဲ့ကာကွယ်လို့ရပါတယ်ထိမ့်သိမ်းကာကွယ်ဖို့နည်းလမ်းတွေအများကြီးရှိရတဲ့ကနေဒီ circular economy မှာကတော့စွန့်ပစ်အမှိုက်တွေကိုရှော့ချတာမျိုးစွမ်းရည်နဲ့ရင်းမြစ်တွေကိုခြွေတာနဲ့ပတ်သက်ပြီးတော့နောက်ပိုင်းသင်ခန်းစာတွေမှာဆက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်အခုဒီချက်ကဒုတိယအပိုင်းအနေနဲ့ဒီ sustainability အပိုင်းကိုဆက်ပြီးတော့ဆွေးနွေးကြပါမယ် sustainability ဆိုတာကရေရှည်တည်တံ့ခြင်းလို့ဓာတ်ရိုက်ဘာသာပြန်လို့ရပါတယ်တနည်းပြောရရင်လက်ရှိမျိုးဆက်အတွက်သဘာဝရင်းမြစ်တွေကိုအသုံးပြုရုံသာမကပဲနောက်လာမဲ့အနာဂတ်မျိုးဆက်အတွက်ပါရင်းမြစ်တွေကိုကြံ့နေအောင်ထိမ့်သိမ်းပေးတဲ့လှုပ်ဆောင်ချက်တစ်ခုလို့ပြောလို့ရပါတယ်။နောက်အနာဂတ် generation အတွက်တယံဇာတနဲ့ဒီသဘာဝပတ်ဝန်းကျင်တွေကိုပျက်စီးဆုံးရှုံးမှုမဖြစ်စေဘဲနဲ့လက်ရှိ generation ရဲ့လိုအပ်ချက်ကိုဖြည့်ဆည်းခြင်းက sustainability ပါပဲ။အဲ့တော့အခုလက်ရှိလူသားတွေရဲ့လိုအပ်ချက်တွေကိုအကောင့်ထဲပေါ်တယ်လို့လူသားတွေရဲ့လိုအပ်ချက်လို့ပြောတာမှာဒီလူသုံးကုန်ပစ္စည်းတွေထုတ်တာတွေပါတယ်လူတွေနေဖို့အတွက်အိမ်တွေစောက်တာတွေပါတယ်ဒီစားသုံးဖို့အတွက်ပေါ့နော်ဒီအစားအသောက်တွေအတွက်လည်းလှုပ်ဆောင်တာတွေပါတယ်ပေါ့နော်အဲ့တော့လူသားတွေရဲ့လိုအပ်မှုအတွက်ပေါ့နော်လူသားတွေရဲ့ဒီလိုအပ်ချက်အတွက်အကောင့်ထဲပေါ်တယ်လို့ဒီကဘာကြီးကိုလည်းငကိုမူလအတိုင်းရှိနေအောင်ရေရှည်တည်တံ့အောင်ထိန်းသိမ်းခြင်းက sustainability ဖြစ်ပါတယ်ဥပမာပြောရရင်ဒီချဲတို့တွေဒီ2000ပြည့်နှစ်တုန်းကပေါ့နော်ဒီဖြန်းဖြန်းအပူချိန်ကဥပမာပေါ့နော်1 degree centigrade ရှိရလို့ဆိုကြပါစို့ဒီ20ကြာတဲ့အခါမှာ1 degree ကနေပြီးတော့0.5 degree centigrade တိုးလာခဲ့တယ်ပေါ့နော်ဒါကနောက်ပိုင်းမျိုးဆက်တွေအတွက်ကဘာကြီးကိုမူလအတိုင်းရှိနေအောင်ထိမ့်သိမ်းပေးထားရမရောက်ဘူးလို့ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့အပူချိန်ဒီဟိုပေါ့နော်ဒီ2000ပြည့်နှစ်တုန်းက1 degree centigrade ရှိနေတယ်ဒါပေမဲ့20ကြာတဲ့အခါမှာဟိုပေါ့နော်0.5တက်လာပြီးတော့1.5 degree centigrade ဖြစ်လာတာမျိုးပေါ့နော်ဒါဆိုရင်ဘာဖြစ်လဲဆိုတော့နောက်ပိုင်းမျိုးဆက်တွေအတွက်ကဘာကြီးကိုမူလအတိုင်းရှိနေအောင်ထိမ့်သိမ်းပေးထားရမရောက်ပါဘူးနောက်တစ်ခုကလူတွေသုံးနေကြတဲ့သဘာဝတယံဇာတတွေကအကန့်အသတ်နဲ့ဖြစ်တယ်ရှေ့လူကအကုန်သုံးသွားရင်နောက်လူတွေအတွက်မရှိတော့ဘူး needs ကမပြည့်ဝတော့ဘူးဥပမာပြောရရင်ထမင်းစုစားတဲ့အခါကိုပဲစဉ်းစားကြည့်ရအောင်ရှေ့ရရောက်လာတဲ့လူရှေ့ရစောစားတဲ့သူတွေကဒီတဲခင်းထားသမျှအကုန်လုံးကိုစပစ်လိုက်ရင်နောက်ပိုင်းမှာစားမဲ့သူတွေကဘာမှမကြံတော့ဘူးပေါ့နော်အဲ့ဒီသဘောမျိုးပါပဲဒီအယူဆကကြတော့လူသားတွေရဲ့လှုပ်ဆောင်မှုတွေနေထိုင်မှုပုံစံတွေကိုတဘာဝဂေဟစနစ်ရဲ့ပြန်လည်ပြည့်ဖြိုးနိုင်စွမ်း regenerative capacity ပေါ့နော်အဲ့ regenerative capacity နဲ့ဟန်ချက်ညီအောင်ညှိပေးဖို့ဖြစ်ပါတယ်တဘာဝရဲ့သဘောက replenish လုပ်သွားတယ်replenish လုပ်သွားရဲဆိုတဲ့သဘောကပြန်လဲဖြည့်တင်းသွားတယ်ပေါ့နော်တောအုပ်ထဲကအပင်တွေလိုပဲပေါ့အရင်ခေတ်ကဆိုရင်လူတွေကထင်းနေကောက်ကြတယ်အိမ်တွေစောက်ကြတယ်နှစ်နည်းနည်းကြာတော့ဒီတောအုပ်ထဲကတစ်ပင်တွေကပြန်ပြီးတော့ကြီးလာတယ်အပင်အသစ်တွေပြန်ပေါက်လာတယ်အဲ့ဒါဆိုလို့ရှိရင်ဒီလူတွေကဒီထင်းတွေကိုပြန်ပြီးတော့ယူထင်းယူကြရတယ်ပြီးတော့အိမ်တွေဆောက်ဖို့အတွက်ပြန်သုံးကြရတယ်ပေါ့နော်ဒီလိုပဲတဟဇာတာဖြစ်အောင်နေခဲ့ကြပါတယ်ဒါပေမဲ့နောက်ပိုင်းမှာကျတော့လူတွေရဲ့လောဘတွေကြောင့်အစမတန်တိုးလာတဲ့လူဦးရေကြောင့်ပေါ့နော်အဲ့လိုမျိုးလိုအပ်ချက်တွေကြောင့်ဒီတောတွေခုတ်တယ်ဆိုလို့ရှိရင်လည်းပြောင်တဲ့အထိခုတ်ပစ်တယ်ငါးတွေကိုဆိုလို့ရှိရင်လည်းအလွန်ကျွံဖမ်းကြတယ်အရင်ခေတ်တွေတုန်းကဆိုလို့ရှိရင်ဒီငါးဖမ်းလုပ်ငန်းနဲ့အသက်မွေးတယ်ဆိုလို့ရှိရင်ဟိုပေါ့နော်ဒီအိမ်အောင်ဦးစီးတယောက်ကငါးဖမ်းလုပ်ငန်းလုပ်တယ်ဆိုတော့ ਨੇ ဒီတမိသားစုလုံးကကောင်းကောင်းနေလို့ရတယ်ကောင်းကောင်းစားတောက်လို့ရတယ်ပေါ့နော်နောက်ပိုင်းကျတော့ငါးတွေရတာနည်းလာတယ်ပြီးတော့ငါးဖမ်းရတာလည်းအရန်ခက်ခဲလာတယ်ငါးတွေမရတော့ဘူးပေါ့နော်အဲ့ဒါတွေကကြတော့ပြီးခဲ့တဲ့နှစ်တွေမှာပေါ့နော်ဘာဖြစ်လဲဆိုတော့အလွန်ကျွံငါးဖမ်းတာတွေနောက်လူတွေအတွက်အဆင်ပြေအခုငါတို့ငါးတွေအများကြီးဖမ်းပြီးတော့ပတ်စံတွေအများကြီးရှာမယ်ဆိုတဲ့လောဘတွေကြောင့်ဒီငါးတွေကိုတားပေါက်တဲ့ຢာဒီမှာလည်းဖမ်းမယ်ဒီတားမြစ်ထားတဲ့နီလန်းနေနဲ့လည်းဖမ်းချင်ရင်ဖမ်းမယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့နောက်လူတွေအတွက်ကသုံးစရာမရှိတော့ဘူးဘာမှမကြံတော့ဘူးပေါ့နော်အဲ့ဒီသဘောမျိုးပါပဲအဲ့ဒီတော့စားမယ်သုံးမယ်လွတ်ပစ်မယ်ဆိုတဲ့ပုံစံအတိုင်းသာဆက်သွားနေမယ်ဆိုရင်နောက်အနာဂတ်မျိုးဆက်တွေအတွက်ရင်းမြစ်တွေကကြံတော့မှာမဟုတ်ဘဲနဲ့အမိုက်တွေပဲကြံတော့မှာလို့မှန်းဆထားကြပါတယ်ဒီတော့ထုတ်လုပ်ထားပြီးသားရှိနေပြီးသားထုတ်ကုန်တွေကိုပဲတက်နိုင်သမျှပြန်လည်ဖန်တီးပြီးအသုံးပြုမယ်စက်ဝိုင်းပုံဆောင်စီးပွားရေး circular economy ကိုစဉ်းစားကျင့်သုံးဖို့လိုအပ်လာပြီပဲဖြစ်ပါတယ်
အခုသင်ခန်းစာလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်